အားလုံးမင်္ဂလာပါဒီနေ့ဦးစင်းတင်မဲ့အိတ်သေးသင်ခန်းစာတော့ငွေကြေးဆိုင်ရာကဏ္ဍတွေကိုစာသားအဖြစ်ပြောင်းတဲ့သင်ခန်းစာပါဒါကြောင့်မလို့အရင်ဆုံးအိတ်သေးကိုဖွင့်လိုက်ပါပြီးရင် order နဲ့ F11 ကိုနှိပ်လိုက်ပါ order key ကိုဖိထားပြီး F11 ကိုနှိပ်ပါပြီးရင် insert ကိုနှိပ်ပါဒီမှာ module ကိုနှိပ်ပါပြီးရင်အခုဒီမှာပေးထားတဲ့စာသားတွေကို copy ကူးလိုက်ပါဒီထဲမှာ control V ကိုနှိပ်ပါပြီးရင် close ကိုနှိပ်ပါဟိုဒီမှာလည်းပဲ close ကိုနှိပ်ပါဟိုဒီမှာငွေကြေးဆိုင်ရာကဏ္ဍတွေကိုရိုက်ထည့်ပါမယ်ဥပမာ1350ကျပ်160ပြီးရင်အတားနှိပ်ပါမယ်ဒီကဏ္ဍကိုပဲစာသားအဖြစ်ပြောင်းဖော်မြူလာရေးရပါမယ်ဖော်မြူလာကိုတရားကြည့်ထားပါspare number ဒီမှာရှိတာ A1 မှာရှိတာပါပြီးရင်အန်တာနှိပ်ပါမယ်ဒီမှာရှိတာကြည့်လိုက်ပါ1350 jets and city ပြ only တဲ့ဟိုဒီမှာရေးထားတဲ့စာသားဒီဘက်ကနံပါတ်ပြောင်းတာနဲ့အလိုလိုပြောင်းသွားပါလိမ့်မယ်ဟိုဒီနေရာလေးမှာနံပါတ်ပြောင်းကြည့်ပါမယ်ဥပမာ5000ပြ30 5000ပြ30ပြီးရင်အန်တာနှိပ်မယ်ဟိုဒီမှာလိုလောက်ပြောင်းသွားပါပြီ5000 jet and 30 ပြ only နောက်ထပ်ပြောင်းကြည့်ပါမယ်ဥပမာ3000ပြ60ပြီးရင်အတားနှိပ်ပါမယ်ဟိုဒီမှာအလျော်လျောက်ပြောင်းသွားပါပြီ3000 jets and city ပြ only ဒီလောက်ဆိုတော့အလုံးအဆင်ပြေမယ်လို့ထင်ပါတယ်